ဘိုးစင်ဆိုတာကတော့ကိုလည်းကာကွယ်နိုင်ရမယ်ကိုယ့်ရဲ့တမောသားညီကိုတွေကိုလည်းကာကွယ်ပေးနိုင်ရကိုတယောက်တည်း knowledge သိပြီးတော့ဟာငါတယောက်တည်းသိတယ်ဒီများအန်ဒီရများတော့ဒီကောင်းလေးမသိဘူးဆိုတော့ဖြစ်ရင်တော့ဖြစ်ပေါ်ဆိုအဲ့လိုမထားတဲ့အနေနဲ့တင်မောပေါ်မှာကလည်းဘိုးစင်ကြီးတယောက်အနေနဲ့လည်းခဲ့ရဆိုတော့လေလူသစ်တွေကိုလည်းဆရာအများကြီးတွဲခေါ်ခဲ့ရမှာပဲဒီလူသစ်တွေအတွက်ပေါ့နော်ဘလို့အချက်တွေလိုအပ်တယ်ပြီးတော့ဘာတွေလိုက်လာတင်လဲဆိုတဲ့ဟာလေးကိုဆရာပြောပြပေးပါဦးဆရာလူသစ်တွေအတွက်အနေနဲ့တော့ကျွန်တော်ကြုံခဲ့ရတာကျွန်တော်ကဘိုးစင်ဆိုတော့အများအပြည့်ခရုချိန်မှလုပ်တဲ့ချိန်မှာတစ်တွေကတော့ထပ်လာတာပဲဟုတ်ကဲ့ရုံကပေါ့နော်ကုမ္ပဏီကနေအတစ်တွေတော့ပါလာတယ်တချို့ဆိုရင်တစ်ခါကြာရင်တော့2ယောက်လောက်ကြုံသွားပေါ့လူသစ်လူသစ်ဆိုတော့ကျွန်တော်ကရောက်လာပြီဆိုလို့ရှိရင်သူတို့အဓိကတော့ chemical တန်ကာဖြစ်နေတယ်ပေါ့နော်တမောတိုင်းကတော့အကုန်လုံးအန်တယ်ရှိပါတယ် chemical တန်ကာဖြစ်နေတဲ့အတွက်ကြောင့် chemical တန်ကာမှာကပိုဆိုးတာမသွားတဲ့နေရာတွေပေါ့အန်တယ်ရှိမဲ့နေရာတွေသူပြောထားတယ်ပြီးတော့သူတို့တယောက်တည်းအဲ့လိုလူသစ်ကိုအန်တယ်ရှိတဲ့နေရာတွေကိုကျွန်တော်မခိုင်းဘူးလောလောဆယ်တိုင်းကြီးနေတဲ့အချိန်မှာတမောရဲ့ဘေးမှာအလုပ်လုပ်ခိုင်းတာလို့ဘာလို့ပေါ့နော်အဲ့လိုမျိုးတော့ကျွန်တော်မခိုင်းဘူးဒါပေမဲ့လည်းသူတို့အဓိကရောက်လာတဲ့အချိန်မှာမသွားမဲ့နေရာလေးပြီးရင်တစ်နှစ်တာအလုပ်လုပ်ရမယ်အားလေးတွေပေါ့နော်ပစ္စည်းလေးတွေခေါ်ော်လေးတွေပြီးရင်ထားမဲ့အချိန်လေးတွေတန်ရှင်းဘယ်လိုလုပ်ရမလဲလုပ်ငန်းခွင်မှာဘာတွေဆောင်ရင်ရှောင်ရံပေါ့ပစ္စည်းဆိုလို့ရှိရင်လည်းအဲ့လိုဘာပစ္စည်းလေးတွေအသုံးများတယ်ပေါ့နော်အဲ့ဒါလေးတွေကိုအိမ်မှာလို့တော့တချို့ကြတော့လည်းအပြင်လုပ်ခဲ့ပြီးတော့30ခွာလေးတွားယူလိုက်ပါဆိုတချို့ကအပြင်မှာလုပ်ခဲ့ပြီးတော့တချို့ကြတော့မိဘရင်ဝင်နေရနေပြီးတော့လွတ်လာခဲ့လူကြတော့တချို့ကလည်းမသိရဘူးအဲ့တော့မင်းဒါတော့မသိဘူးလားလို့ပြောလို့မရဘူးအဲ့လိုမျိုးလူတွေလည်းရှိတဲ့အခါကျတော့ကျွန်တော်တို့ကသူတို့လက်တွဲပြီးခေါ်ရတာပေါ့30ခွာဘယ်လိုပုံစံပေါ့တစ်ဖက်ကဘယ်လိုတစ်ဖက်ကဘယ်လိုဖက်ကခွင်းလေးတစ်ဖက်ကကွာလေးနံပါတ်ရေးထားတယ်30မစ္စရိုတဲ့ကိုသွားမျိုးလေးလက်တွဲခေါ်တယ်အနေဖြစ်မဲ့နေရာတွေမခိုင်းဘူးလည်းမလွတ်ထားဘူးတယောက်တည်းလုပ်ရမယ်ဆိုတော့သူအနေကင်းတဲ့နေရာမျိုးလေးမှာလုပ်ခိုင်းတာတယ်ပြီးရင်အန်ဒီအတူဘေးပတ်ဝန်းကျင်မှာကြားရောက်နိုင်မယ့်အရာတွေကိုအပေါ်မှာပြုတ်ကြမယ်အောက်မှာမနေနဲ့အုတ်ထုတ်ဆောင်တာအများနဲ့ပေါ့နော် CP ကော်ကေတက်ထားမျက်လုံးအတွက်မျိုးလေးပြောပြရတယ်ပေါ့ပြောပြပြီးတွဲခေါ်ပေးတယ်ဒါကကျွန်တော်တို့တွဲခေါ်ရမယ်ဘိုးစင်တယောက်ရဲ့တာဝန်ရှိတယ်ဘိုးစင်ဆိုတာကတော့ကိုလည်းကာကွယ်နိုင်ရမယ်ကိုယ့်ရဲ့တမောသားညီကိုတွေကိုလည်းကာကွယ်ပေးနိုင်ရမယ်ကိုတယောက်တည်း knowledge သိပြီးတော့ဟာငါတယောက်တည်းသိတယ်ဒီများအန်ဒီရများတော့ဒီကောင်းလေးမသိဘူးဆိုတော့ဖြစ်ရင်တော့ဖြစ်ပေါ်ဆိုအဲ့လိုမထားကိုလည်းကာကွယ်နိုင်ရမယ်အန်ဒီကြောက်ကိုယ့်ရဲ့ညီကိုတွေကိုလည်းတမောသားဘွားတို့ညီကိုတွေလည်းကာကွယ်ပေးနိုင်မယ်အဲ့ဒါမှမသွားနဲ့အဲ့ကောင်ကကြတော့အလုံးပိတ်ခံ gas တွေပါတိုက်ရမယ်fan တွေလေတွေပါပေးရမယ်ဒီတိုင်းဝင်လို့မရဘူးအဲ့လိုမျိုးလေးပေါ့နော်ကျွန်တော်ကလူသိတွေဆိုလဲကျွန်တော်ရဲ့ two box meeting ပေါ့ two box meeting မှာဆိုလှိုင်းညမ်းကြီးနေရဆိုလဲအပြင်မထွက်နဲ့တကားတွေအလုံးပိတ်မင်းနဲ့လူသိနဲ့လူဟောင်းနဲ့တွဲမှာဘာလို့တန်ရှင်းလို့ပေးပေါ့နော်ကျွန်တော်တို့ set တွေပါဆိုလဲ communication ကဂိုင်တာဘယ်ရောက်နေပြီလဲဘယ်မှာလုံနေတာလဲပေါ့နော်တမောအကျဲဆိုလေဟုတ်ကဲ့အဲ့လို set နဲ့အဲ့ပေါ့ဘယ်မှာရှိလဲ radio chat ပေါ့လောက်တာပေါ့ကျွန်တော်ဒီမှာရှိပါတယ်ဘုရင်ကြီး okay အနေကင်းတယ်မလားလှုပ်တာအဆင်ပြေရလားပါလူသိလေးရောရှိလားသူ့ကိုလည်းမင်းတွဲခေါ်လိုက်ပါဖေးမှပြီးတင်ပြပေးပါအဲ့လိုကျွန်တော်တို့အလုပ်မတိုင်ဘူး2ပေါက်မီတင်ဆိုတာရှိတယ်အဲ့အချိန်မှာလူသိလေးဆိုလဲကျွန်တော်တို့ကဘာလုပ်ဟုတ်အန်ဒီရဖြစ်မဲ့လို့ချက်ချင်းခုမှစရောက်လာတဲ့လူမင်းမသိဘူးလားအမင်းဒါဆိုပြန်သွားတဲ့လူဟောင်းသိနေပြီလေအဲ့တော့လူသိဆိုလဲလူသိအနေထားရကိုစိတ်နေသဘောထားပေးရတယ်ဟုတ်ကဲ့ဆရာအဲ့လိုမှလည်းကျွန်တော်တို့ရဲ့သမောသားလောကအတူတူပေါ့နော်ပေါ်တော့တိုးတက်လာတယ်အဲ့လိုစကားမျိုးတွေပြောလိုက်ကလေးတွေ့တိုင်ရအောင် तू ကမသိပဲနဲ့မိဘရင်ဝင်နေတာအခုမှလာတာအဲ့လိုပြောလိုက်မင်းမသိဘူးလား तू လာချင်းမှ तू ရဲ့စိတ်တန်ရအောင်ဖြည်းဖြည်းချင်းနဲ့ तू တွဲခေါ်ပြီးမှ तू အလောက်ကြောင်းနားလဲလာပြီဆိုရင် तू ပန် तू ဘာတွေပြင်ဆင်ရမယ်ဆိုလို့သိပါလေအဲ့တော့ကျွန်တော်တို့ကတော့ကလေးတွေ့အဲ့လိုတွဲခေါ်ပါတယ်ညဆရာပေါ့နော်အသေးစိတ်ကစလိုက်လံပြီးတော့စနစ်ကြကြလေးလက်တွဲဖေးကူခဲ့ရပေါ့နော်ဆရာဟုတ်ကဲ့ဟုတ်တချို့ကပြောပြရုံနဲ့မသိတာရှိတော့ခေါ်ပြရတယ်လက်ဆွဲဒီမှာထားပေါ့ဟုတ်အဲ့ဒါ तू သိသွားရင်နောက်တစ်ချိန်လို့ तू မှတ်တာဟုတ်ကဲ့တချို့ဆိုရင်စာအုပ်လေးနဲ့ဘိုးပင်တွေထည့်တာဟုတ်မှတ်ထားလိုက်တယ်အုံတော့တယ်လည်းထည့်တယ်မှတ်တယ်ဟုတ်ကဲ့ဟုတ်ပညာပိုင်းကျရင်ပြန်ကြည့်တယ်အဲ့လိုလူတစ်သမောသားလေးအဲ့လိုကိုယ့်ဘက်ကတွဲခေါ်လဲသူတို့ဘက်ကအဲ့လိုလေးမှတ်သားပြီးတော့လေးလာရင်တော့သမောပေါ်မှာခက်ခဲတွေနည်းမယ်